าเราจะมาวัดเราพัฒนาตรงสี่อยู่เนาะมาจะเข้ามามีไอ้คู่มาเย่พัฒนาตรงสี่อยู่ใจเพียรแล้วเนาะไอ้ตัวกูไม่เสร็จดูบ้านยี่มาเลยสี่จะมาสวยสี่มาใหญ่มาหมดเนาะมาเต็มทัพเพียรแล้วมาป่วยเต็มทัพเพียรดูว่าเราแต่พี่ซีรีส์ไม่เสร็จป่วยจากแล้วโอ้ตัวเดียวเชียร์เลยดูเนาะลาพิตาบอกยี่มาคาแรคเตอร์เราที่ไอ้ที่มาเราไม่มีมอเลยบ้างไหมครับมาจากอีนังไปมาในไลน์เนาะทรายดาก็รอญาติมาตะเงินจีนบ่เนาะเพฟรันปุ้ยไหนซอย้ายมาซอดาก็เปล่าเสียก็ไม่รู้ญาติมาก็รอที่สลันประมาณหมู่ตรีเป็นญาติมาบลูลงมั้ยซอเอาไปช่วยซาพี่ปิเสียมาบ่ครับตุ๊ดิมิเซมูก็จ้ะรอโหไอ้ซันญูผัดไปแล้วเวที่เป็นญาตินี้มาบ่ลงอ่ะมั้ยอะห่านี้โหไปจุติปิเสียมาบ่อดิก็รอพี่แล้วไอ้นี่บ่อืมซาซงเนาะตีจ๋าတော့မပေးသေးဘူးပေါ့เนาะဟုတ်จุดินပြင်ဆင်ရာတော့အမအတော့ကတော့ဒီကိုင်တန်နဲ့ညီအောင်ဝယ်စားစင်ရင်မူရဲ့နောက်ပြီးတော့ကိုကနည်းနည်းအကြီးပိုင်းနေရာနေတည်ုပ်ဆောင်มาဆိုတော့တခါမှတော့အဲ့လိုအကြီးပိုင်းနည်းနည်းတည်ုပ်ဆောင်တိတ်မလုပ်ဘူးလေဒါအမအတော့ပထမဆုံးအတွေ့အကြုံစီးပြီးအတွက်ကောနည်းနည်းအကြီးပိုင်းအတွက်ကောပထမဆုံးအတွေ့အကြုံအမတော့တိုက်မင်းနဲ့ဟိုရှေ့မြိုင်ကိုလေဟိုဘယ်လိုခေါ်လဲသူတို့လူငယ်တွေဘယ်လိုဝစ်လဲပါ냐ဆိုကိုဒီဘက်ခေတ်ကိုတိတ်နားမလည်တိုင်းရှိအဲ့ကြိုင်လဲသူ့ကိုတိုက်မင်းနဲ့မေးတယ်ညီမညောင်ကတော့အဲ့လိုမျိုးတောင်းနေတယောက်တိုက်မင်းအလုပ်ကြတာများပါတယ်အလုံးနဲ့ပတ်သက်ပါเนาะတိုက်မင်းဟာတွေ့လို့ရှင်တော့အင်တာနက်မှာဖြစ်ဖြစ်ရှာတွေ့လို့ရှင်တော့ဖို့ပေးဖြစ်ပါတယ်ဒါလို့လိုက်တဲ့ဟာတွေပါဆိုလို့ရှင်လဲအဲဒါကတော့လိုက်တယ်ဒါကတော့အဆင်မပြေဘူးမိုင်းနဲ့ဆိုတော့အဲ့လိုမျိုးတော့ပြောဖြစ်ပါတယ်ဟုတ်ကဲ့အရန်ဟော့ရှော့ဝစ်စီခြင်းလားဟိုကွာတိတ်မဟော့ရင်ရန်ဟောရှော့ဆိုတာဒါအသက်ရွယ်နဲ့နိုင်မဲ့ပုံစံကိုပြောတာပါဟိုအတူဆိုလို့ရှိရင်လည်းအမအတူအရန်ဟိုတူဆက်စီပုံစံကိုပြောတာတော့မဟုတ်ဘူးသူကလည်းသူတူပဲမဲ့နည်းနည်းလှတဲ့ပုံစံတွေပါရှိတယ်ဒါပေမဲ့သူကမဝင်သူ့ရဲ့ခြေတလုံးကြီးရဲ့ဟိုဘာစိုက်ကိုပေါ့နော်အဲ့လို site ကိုရှိရခါကြခါကြ dress အတူလေးပါအရန်ရိုင်းတဲ့အတူပုံစံတော့မဟုတ်ဘူးပေါ့နော်သူနဲ့နိုင်မဲ့ smart ပုံစံအဲ့လိုမျိုးပြောတာလူကောင်းသွားတာကိုလည်းကိုခင်မာတော့လူကောင်းအထွားဆုံးထဲမှာပါတယ်သူလည်းသူခင်မာတော့ထွားတော့လဖေးစိုက်တူတယ်ကြာဝေးပလာတာညီမတွေအကုန်လုံးကလဖေးကော်ဖီတခုံစိုက်တယ်လဖေးမတော့ရမနေနိုင်ဘူးနောက်ပြီးတော့လည်းအဲ့အကြာကွေးပလာတာမနက်ပိုင်း breakfast ဆိုရင်အမတို့အိမ်မှာအတုတ်တွေပါမမွေးငါမမြင်အောင်အမတို့ကအဲ့ဟိုဘယ်လိုလဲအကြာကွေးပလာတာအဲ့လိုဂျုံနဲ့ပတ်သက်တာလေးစိုက်တယ်လဖေးကော်ဖီစိုက်တယ်အဲ့လိုသူလည်းအတူတူညီမနဲ့ကလူကောင်းကထွားတော့လေအဲ့လိုမျိုးတခါကြလို့ရှိရင်အဲဒီထွားလာယူတခါကြရင်တိမ်ငယ်မိတယ်လို့အဲ့လိုထွားတဲ့ဟာလည်းတခါလေးကြရင်အသုံးဝင်သွားတာပေါ့နော်အရင်တော့နည်းနည်းလေးပေါ့ဟိုတငယ်ချင်းတွေကြားထဲမှာဆိုလဲအမဆိုလဲအရင်အထွားဆုံးဖြစ်တဲ့ခါကြတော့ကျောင်းမှာဆိုရင်အများတဲ့မော်နီတာအဲ့လိုမျိုးတခါကြရင်လည်းလက်ပစ်ကုန်ကုန်ပြီးတော့အဲ့လိုရှောက်မိတာပေါ့နော်အခုဒီဘက်ခေတ်ကျတော့နည်းနည်းရှည်တဲ့လူတွေပို့ပြီးတော့အဲကြိုက်လာကြတော့နည်းနည်းဝမ်းသာတာပေါ့အမပြင်သွားရင်သူ့ထိန်ခိုင်းတယ်အဲ့လိုမျိုးအိမ်ဆောက်ဖြစ်တာတော့ပါလို့ရှိပါတယ်။ Today ဒီမလေးနဲ့အားရမဲ့ဖြစ်ဖြစ်အာတပတ်3-4ရက်လောက်တော့သူတို့နဲ့တွေ့ပြပါတယ်ဟုတ်။ဒါကတော့အများကြီးပဲပေါ့။အဲနှစ်အောင်လုံးမှာတော့သူ့အနေနဲ့သူအမူအရာလေးနဲ့ချစ်ချာပေါင်းများလေးရှိပါတယ်ဟုတ်။ဒီမလေးနဲ့ကတော့ပို့ဒီမပေါ့နော်။အလားကြိုက်တယ်လေ။အလားကြိုက်တယ်အလားကြိုက်တယ်ရဲပဲများ။ဆယ်နှစ်ကျော်ကွာ။ဒီထက်တော့မင်းနဲ့တော့ကိုကြည့်ရပို့တိလေ။เออฮล่ะเอออะตุยินน่ะบ่เอออะโลเด้เปียวล่ะเด้จองป่ะอะมารัวก็บ่เนาะตู่จองบ่ยังซิ่งนี่แค่อ่ะบาญาหลุမျိုးတော့ตึกไม่ရှိแก่อ่ะบ่อูตู่อ่ะบ่รู้คอมเลยอะมาဆိုလို့ရှင်อะมาเอมีบ่าอะมาหลุจุยだแม้ตู่อ่ะแล้วตู่ยวยยောက်ลาได้คาจาတော့อะมาไอ่นองปิ๊ดได้คาจาတော့ตู่อ่ะมีบ่าอ๋อเสร็จไปแล้วหลุจุยไอ้ไอ้ตัวจองตู่โหเจตุตินเลยเพราะฉะนั้นกูญิมาซိုးได้เลยတော့ไม่ป่าวรู้တော့ทีน่ะเว้ยดิอะกูถี่บ่เนาะအားပေးပါရတယ်တယောက်နဲ့တယောက်အလိုတိုင်မင်ဖြစ်တယ်အရင်တော့အိမ်မှာအတူတူနေတဲ့ခါကျပို့ပြီးတော့တိုင်မင်ဖြစ်တယ်ပေါ့နော်အလုပ်ပဲဖြစ်ဖြစ်ပါပဲဖြစ်ပေါ့နော်အခုတကယ်လို့အိမ်ခွဲနေပြီပဲဆိုပေမဲ့လည်းဒါပေမဲ့လည်းငါတို့ဖုန်းဆက်ပြီးတော့အမြဲတိုင်မင်ဖြစ်တယ်အမကတော့ဘာပဲဖြစ်ဖြစ်အမေပြီးရင်တော့အမအကြီးဆုံးရမချောရဒါပဲရှိရတော့ဒါပဲတိုင်မင်ရတော့အမကတော့အမအကြီးနှစ်ယောက်လုံးသူအမြဲတမ်းမိတယ်အဲအကြီးမကလည်းအကြီးမအသုံးတဲ့တာကိုသူသွားပြီးတော့အဲ့လိုမျိုးသူပိုင်တဲ့အပိုင်းကြီးရှိရအောင်အမကလည်းအမပိုင်တဲ့အပိုင်းရှိရသူကနှမျိုးခွဲတာနှမျိုးနှကန့်ခွဲတာသိဆုံးသုံးနေတယ်ပဲသူများရဲ့ share နေရလေးတွေးလိုက်တာနှစ်ယောက်သုံးယောက်တော်တော်ကုန်နဲ့တွေ့နေတယ်
တော့ဒါလည်းမသိဘူးလို့ဆိုပြီးကြည့်လိုက်တော့မူးလာပုံဖြစ်တယ်အဲတကယ်လည်းကိုယ်လည်းရုပ်တရက်ကြည့်လိုက်တာသူကလည်းအဲ snapshot ထင်တယ်ခက်တီနဲ့ထိုင်နေပေါ့မျက်မှန်လည်းတတ်တာသဘင်ကလည်းအတူတူဆိုတော့အဲကိုယ်လည်းမျက်နှာတီတီနဲ့အဲ့လိုမျိုးအမြဲတမ်းလွတ်လွတ်လပ်ထိုင်နေကြဆိုတော့ပဲနဲ့မထိုင်တတ်ဘူးလေအဲ့ပုံကြည့်လိုက်တဲ့ခါကျတော့အကုန်လုံးပုံမှန်နေလည်းကြည့်လိုက်တာတာတာမူနဲ့တူတယ်တာတာမူနဲ့တူတယ်တာတာမူထင်လို့ဆိုတော့အဲ့ဒါနဲ့ဘာမှမဟုတ်နောက်ပြီးတော့ share လိုက်တာပေါ့ကိုယ်လည်းဘာမှမပြောဘူးလေးရှိမလဲပေါ့တကယ်တူလားပေါ့မသိဘူးကိုရီးယားတော့အဲမသိဘူးမားတော့ဟောပေါ့ကိုညီမဆိုတော့သိရလေကိုညီမမဟုတ်မှန်းတော့သိရပါဘောเนาะအဲ့လိုမျိုးတော့ရှိရပါဒါပဲပြိသက်တွေကစိတ်နေဆိုတော့စိတ်နေပေါ့เนาะအပျော်ပေါ့အဲအဲ့လိုတော့မဟုတ်ပါဘူးမူလာလည်းချစ်ဖို့ကောင်းပါရဲ့တပြိုးစီပေါ့เนาะအဲ့လိုတော့မရှိပါဘူးညီမရဲ့အဲ့လိုမျိုးလာကန်းလိုက်တော့လည်းရိုက်မှာပေါ့เนาะရိုက်ရင်တော့လည်းရိုက်နေလည်းရမ်းပြစ်ကြပါဘောဒီခါကျရင်အဲ့လိုမျိုးကိုကသွားသွားပြီးတော့လေအဲ့လိုမျိုးသွားပြီးဆရာလုပ်တယ်နဲ့အဲ့ကျရင် तू ကမကောင်းပါတော့ तू စိတ်က relax မဖြစ်ဘူးပေါ့ကျွန်တော်တို့ပေါ့နော်ချစ်တဲ့စိတ်လေးနဲ့အမြဲတမ်းကြည်ပေးတဲ့ပရိသတ်တွေရောဘာမချစ်လို့ပဲဖြစ်ဖြစ်ပါကျွန်တော်တို့ကတော့အမြဲတမ်းအနုပညာသမားဆိုတော့ချစ်တာမချစ်တာခံယူပြီးသားပါအားလုံးပေါ့နော်အဲတက်မှကြပါသေးပျော်ရွှင်ကြပါသေးပို့ပြီးတော့လည်းတက်မှယူပြီးဆိုက်ကြပါလို့ဟုတ်အားလုံးပဲကျေးဇူးတင်ပါတယ်လို့ဒီကျမဆိုရဲစီရီလေးကိုလည်းကြိုးစားပြီးတော့ရိုက်တော့ပါမယ်လို့5 plus မှာလွှင့်လို့ရှင်လာပြပါလို့ခေါ်ပြီ။ကျမကတော့ဒီနေ့ကနည်းနည်းတော့ပြင်းစရာကြီးပေါ့နော်။ကျမဒါပေမဲ့လည်းအားလုံးအဓိကကတော့ကျမကြီး။ကျမကြီးကတော့အရေးကြီးဆုံးပေါ့အဲ့ဒီအတွက်ကြောင့်ပေါ့နော်။ဟိုပျော်ရွှင်ကြပါစေ။နေ့သက်မှာပြပြမှာပဲဖြစ်ဖြစ်တက်တက်မှာလည်းအားလုံးနေနိုင်ကြပါစေ။ဟုတ်တယ်အဓိကကတော့ဒီချိန်မှာကျမကြီးအရေးကြီးဆုံးပါပဲ။ဘယ်မှအရေးမကြီးပါဘူးနော်။